Hello upload me to my F account ကိုသွားမယ်ဆိုတော့ F another account ဒီမှာဆိုရင်ပါဝင်မယ်ဆိုတော့enough THEIH ဒီကလေးတော့ည app ချောင်း continue သွားမယ် thank you ဆိုတော့ကောက်ကြမယ်ဆိုတော့ Gmail ကိုသွားမယ် Gmail ဒီမှာအချိန်က33496ကိုသွားမယ်33496ဆိုတော့ notes ကိုပေါ့နော်အဲဆိုတော့ပြန်သွားမယ်33496ဆိုတော့မရပါဘူးကြပါပြီဒါလေးရပါပြီ